Brighton Beach. Brighton Beach ကိုသွားမှာဖြစ်ပါတယ်။ Brooklyn and Brighton Beach ပါ။ကျောင်းစီကနေပြီးတော့ဟိုကတော့သွားတယ်။နှစ်နာရီတော့သွားတယ်။ရာသီဥတုကကျောင်း beach သွားမယ့်နေရာမှာကျွန်မကြည့်ဦး။မိုးတွေအုပ်ပြီးတော့မိုးတွေရွာတယ်။အဲ့လိုဖြစ်နေ။မာလီခြေလေးပဲ။အော်ငါအလုံးမကြည့်ဘူး။တက်နိုင်ပါဘူးကျွန်တော်အားရနေဒီတရက်ပဲရှိပါတယ်။နော်အားရနေဒီတရက်ပဲရှိရနော်။ဟာဘာလို့ပြော။ဟာโอเคเอาไปอ่ะอันฉีเลยป่าวอันฉีญีมันรู้เลยป่าว Let's go let's go ทีนี้ก็ไซต์ตลอดเนี่ยไปป่ะเลยอ๋อไม่ได้ยินไม่ได้ยินยถาซินပြီးတော့လမ်းလျှောက်နေရပဲရှင်းပါလေကျွန်တော်တို့ပဲ beach သွားမယ်သူမြောက်ပါပြောလေဝင်းကြီးကိုထောက်ပါဟမ်ဟာလေဘာလို့ဝင်းကြီးကိုထောက်ပါမြောက်ပါပြောလေရပါဘူးဩရောက်ပါပြီရောက်ပါပြီဇာတိဦးတို့ကတိတ်မကောင်းပါဘူးဗျာဒါမဲ့လည်းမတက်နိုင်ပါဘူးကျွန်တော်ကဒီချိန်ပဲအားအားရောက်ပြီ beach ရောက်ပြီရောက်ရောက်ပါလားကြီးကြီးရောက်ရောက်ရောက် beach ရောက်နေထောက်တာထောက်တာဟူးဟူးဟူးထောက်တာတန်ရင်ရကဲစိတ်ဆာလုံးပါအေးရ live ကနေရှိရွာဆိုဒီကဟာဘာဖြစ်လဲဂျာတီဦးတို့ရရှယ်ယူရယ်ဟုတ်ကဲ့တွိုင်းလာဟိုအေးရတွိုင်းလိုက်ရမိုင်းလိုက်လာရောက်ဟိုကဘာရှိရယောက်ျားလေးရအောက်ကဟုတ်တယ်လေဟုတ်ပါရဲ့အချုံမိုင်းရလားမပါလဲမပါလဲတော့အချုံမိုင်းရရလေးဟုတ်ကဲ့ရအဲ့ဒါကောင်းပါအဲ့ဒါစကဲအဲ့ဒါစကဲစကဲအဲ့ဒါစကဲအဲ့ဒါတူတူပြထားတာမသိဘူးနှစ်ယောက်တူတူပေါ့ကွာအင်းအလိုင်းနဲ့ပဲတိုက်ဘူးဘာလို့ပြောကြည့်ညစ်ပတ်တယ်နော်ရောတော်တော်ညစ်ပတ်တယ်ညစ်ညစ်ပတ်ပါတယ်ညစ်ညစ်ပတ်တယ်ဒါပေမဲ့အင်းသားတော့တည်ပါမိုက်တော့မလာလာကြည့်ရတယ်တာတော့နော်လည်း application လေးဒါရတယ်มันน้ํามาแล้วเดี๋ยวกะแยกหว่าสิไอ้ไตดิไอ้ๆหว่าอปมันนี่บ่เนาะดิอ่ะเตยอ่ะด่ากูอ่ะโมยหว่าว่าเตยอ่ะบ่รู้เตยได้แล้วแต่แม้เจอเราอ่ะอ่าอ่ไม้นี่ก็ยังมาอยู่มาจ้านน่ะเตยดิOh, get out of here.
少爷干嘞，少爷嘛，少爷干嘞。今天没多少去吧，没多少钱吧，感觉太厉害，写的肯定，等我写。
哦，系列。到你老爸啦！好，咱们那边的皮鞋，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 皮今天啊，我啊，今朝比起来那边那边哦，哇，哎妈，偷的吧，偷比较，今朝伢呗，美云丹当是吧？美云丹当没苏亚卡，哦，啊，多哎用当不能这个，多哎用当来嘛，是吧？今朝加油你嘛，好不好？第一老问你嘛，第二老你一边嘛，是吧？အခုကျွန်တော်ငငယ်ကိုတကယ်ကြီးနေရှိမှာသွားခေါ်မယ်ခေါ်ပြီးမှကျွန်တော်မေဘီနဲ့သွားမယ်အဲဘာမှတော့မခတ်ဘူးပြဒီကနေ bus နဲ့ပဲသွားတာဆိုတော့လीဘာမှတော့မခတ်ဘူးဆိုတူလိုက်ပါဦး